ကိုမလာနိုင်တဲ့ခါတတိယပါနားလည်မှုစိတ်မစိုးခြင်းတယောက်နဲ့တယောက်မှာရှိကြတာတေးကြစွာစဉ်းစားမစိတ်ကိုပိုင်ပြီးဆိုမှလာခဲ့ဒုနှစ်ယောက်အတွက်ရှေ့ဆက်ဖို့အနာကက်ကအသိဆောင်နေပြီဒါပဲမိသားစုအစဉ်ပြေဖို့ငါတို့တယောက်တည်းအခုခါစူးစမ်းနေတာမဲ့အတိုင်းဝန်ကကြည့်ပြီးဟောလိုနေတာဒိုးပြားတွေပါလူတကာရဲ့အပြောဆိုအောက်မှာအမှန်ကန်ကားလေးရိုးသားနေတာဆိုရမနေပါငါတို့အကန်ကောင်းခြင်းတွေကနောက်မှ